တခိုးကလူပြန်ဟစ်ပြီးစကားကိုအမျိုးမျိုးမပြောနဲ့ဆိုပြီးတော့ဒူပလီစစ်ကိုပြောဆိုလာခဲ့တဲ့ Isreal Adesanya ပရိသတ်များအားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ RD MMA Channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ် UFC 290 poison တွေကိုပြီးခဲ့တဲ့တနင်္ဂနွေနေ့မနက်ပိုင်းမှာကျင်းပလာခဲ့တော့ဖြစ်ပြီးပရိသတ်တွေကိုရတမျိုးစုံပေးဆွနိုင်ခဲ့တဲ့ fight ကောင်တစ်ခုလည်းဖြစ်လာခဲ့တာပါဒီနေ့ကျွန်တော်တက်ဆက်ပေးသွားမှာကတော့ UFC 290မှာအနိုင်ရှိသွားခဲ့တဲ့ fighter တွေရဲ့ပွဲပြီးသတင်းစာရှင်းလင်းပွဲမှာပြောကြားလာခဲ့တဲ့ရခုံတန်းစကားသံတွေပဲဖြစ်ပါတယ်။ပထမဆုံးတက်ဆက်ပေးမှာကတော့ middleweight တန်းရဲ့ Asian Sam မင်းသားကြီး Robert Whittaker ကိုဒုတိယအချီမှာအလဲထိုးအနိုင်ဦးပြတ်သွားခဲ့တဲ့ South Africa သားကြီး Duplessis ရဲ့ပွဲပြီးရခုံတန်းစကားသံတွေပဲဖြစ်ပါတယ်။ Duplessis ကတော့သူ့ရဲ့ခံစားချက်တွေကို interview ကနေတစ်စီအခုလိုပဲဖွင့်ရပြောဆိုသွားလာခဲ့တာပါ။ဝိတ်တိတ်ကကိုနိုင်နာကတော့ကျွန်တော်ဖိုက်တာဘောကတလျှောက်လုံးအကြီးကျယ်ဆုံးနိုင်ပွဲဆိုတာကတော့အတိအကျပါပဲဝိတ်တိတ်ကကတော့လွန်ခဲ့တဲ့ဆယ်စုနှစ်တစ်ခုစလုံးမှာချန်ပီယံကလွဲ့ရင်ဘသူ့ကိုမှမရှုံးခဲ့ဘူးပါဘူးကျွန်တော်တတိယအချီမရောက်เสียရဘူးဆိုပြီးကြိုပြောထားခဲ့တယ်လို့အခုလဲဒုတိယအချီမှာပွဲသိမ်းနိုင်ခဲ့တာပေါ့ဘာလို့လဲဆိုတော့ကျွန်တော် fighting style ပေါ်ယုံကြည်မှုအပြည့်ရှိနေခဲ့လို့ပါပဲပွဲမတိုင်ခင်ကတည်းက Robert ရဲ့အဝင်ထွက် timing တွေကိုရှာဖွေကြည့်ခဲ့ပြီးတော့ game plan တွေကိုကျွန်တော်နီးပြဂုလူကြီးတွေတေချာဆွဲလာခဲ့တာလေဘွေအတွင်းမှာလဲစတန်နေပြောင်းစုံနိုင်မှုအတွက်ကျွန်တော် fighting style အစ်စ်ကိုပါတေချာသင်ခဲ့တယ်ပြီးတော့အဲ့ဒါကလည်းအလုပ်ဖြစ်သွားလာခဲ့တာပေါ့ပထမအချီမှာ Robert ဘလောက်မြန်းနေလက်သီးပါဝါကဘလို့ရှိတယ်ဆိုတာကျွန်တော်လေ့လာနေခဲ့တယ်ဒါပေမဲ့ကျွန်တော်သူ့ timing ကိုဖမ်းနိုင်ခဲ့တဲ့နောက်မှာကတော့ရှေ့ကိုဆက်တိုးရင်းနဲ့ pressure ပေးပြီးတော့ပွဲဖြတ်နိုင်ခဲ့တာပေါ့ Robert အနေနဲ့ကလည်းတေချာပြင်ဆင်လာခဲ့တယ်လေသူ့ရဲ့အရင်ပြိုင်ဘက်တွေနဲ့ကျွန်တော်နဲ့ထိုးသက်ပုံကတော့လုံးဝကိုပြတ်နေတယ်ဆိုတာသူသိနေခဲ့တယ်ဒါကြောင့်ပဲသူရင်ဆိုင်ဘူးသမျှပြိုင်ဘက်တွေထဲမှာကျွန်တော်ကအနေအရှိဆုံးဆိုပြီးပွဲမတိုင်ခင်ကတည်းကသူပြောလာခဲ့တာပေါ့သူအမတစ်ချက်လုပ်မိတာနဲ့ကျွန်တော်အနိုင်ယူသွားမယ်ဆိုတော့လေသူသိနေခဲ့တယ်ကျွန်တော်ဘက်ကအရာရာကိုပြင်ဆင်လာခဲ့တာလေပွဲပြီးတော့အန်ဒါဆန်ညာကဂျိုကာတယောက်လိုပဲတစကားတည်းဝင်လာသေးတာပေါ့ဆန်ညာရဲ့အပြုတ်မှုတွေကချန်ပီယံတယောက်ယောက်ျားရင်းမှာတယောက်နဲ့တူကိုမတူတာပေါ့သူ့ရဲ့အပြုတ်မှုတွေကကလေးလေးလိုဖြစ်နေတာပေါ့ချန်ပီယံတယောက်ဖြစ်နေပြီးတော့ဒီလိုလူတွေအများကြီးရှေ့မှာလာလောက်တာကတော့သူတို့ကလက်မှတ်ရောင်းကောင်းလို့ကောင်းနေမှာပေါ့ဒါပေမဲ့ကျွန်တော်ကတော့ကိုနီကိုဟန်နဲ့လူကြီးလူကောင်းဆက်ဆံမဲ့လက်မှတ်ရောင်းသွားမယ်ကျွန်တော်စန်းညာနဲ့ထိုးတဲ့အခါ Robert Whittaker ကိုအလဲထိုးလိုက်တယ်လို့မျိုးသူ့ကိုပါထတ်ထိုးမှာပေါ့စန်းညာနဲ့ Robert Whittaker နောက်ဆုံးထိုးခဲ့တဲ့ပွဲစဉ်မှာစန်းညာကကတ်နိုင်သွားခဲ့တာလေအခုကျွန်တော်နဲ့ Robert ရဲ့ပွဲစဉ်မှာကျွန်တော်ဆွမ်းဆောင်ရည်ကိုတွေ့မြင်ခဲ့ရမှာပေါ့ Robert ကိုအနိုင်ယူလာခဲ့တယ်လို့စန်းညာကိုလည်းအနိုင်ယူဖို့အတွက်ကျွန်တော်နီးပြရရဲ့စကားကိုတခြားနားထောင်ရင်းနဲ့ game plan ချပြီးပြင်ပြမယ်ဗျာကျွန်တော်ကအခု number 1 contender ဖြစ်နေပြီဆိုတော့လေးစားခံရဖို့အချိန်ရောက်ပြီးကျွန်တော်ပေါ်မှာနှစ်ခါပဲရှုံးခဲ့ဘူးတာပေါ့ပထမတပွဲကတော့အဲ့ဒီတုန်းကအရန်ငယ်သေးလို့အရှုံးနဲ့ထိုက်တယ်လို့ဆိုရမယ်နောက်ပွဲစဉ်ကတော့ welterweight တန်းမှာရှုံးခဲ့ဘူးတာပေါ့အခုတော့နောက်ထပ်ရှုံးပွဲတွေထပ်လာလိမ့်မယ်လို့တော့ကျွန်တော်မထင်တော့ပါဘူး Robert Whittaker လို့တစ်ချိန်မှာ UFC Hall of Fame မှာကျင်းပဖြစ်လာမဲ့သူကိုအနိုင်ယူနိုင်တဲ့အတွက်လဲကိုကိုဂုဏ်ယူမိတယ်ပေါ့ဖော်ပေါ့ ranking မှာ champion မဟုတ်ပဲနဲ့ပါဝင်နေတဲ့ fighter ဘယ်လောက်ရှိလဲဆိုတာသိချာမသိပေမဲ့သူကအဲ့ဒီတဲကတယောက်ပေါ့ဒါကြောင့်လဲပရိသတ်တွေကသူ့ကိုပိုအားပေးပြီးတော့ကျွန်တော်ကွင်းထဲဝင်လာတာနဲ့အကုန်လုံးက wine boo ဆိုပြီးတော့လဲ on နေခဲ့ကြတာလေကျွန်တော်စမ်းညာနဲ့လဲသူ့ငွေရည်မှာဖြစ်တဲ့ New Zealand မှာထိုးနိုင်တယ်ဒါကိုထက် view ဆက်နေမှာတော့မဟုတ်ပါဘူးကျွန်တော်သူနဲ့ထိုးဖို့အတွက်မဆောက်နိုင်တော့ပါဘူးကျွန်တော်ကတနေ့တက်တနေ့ပိုတိုးတက်လာနေပြီးတော့စက်တင်ဘာလောက်မှစမ်းညာနဲ့ထိုးရမယ်လို့မှန်းထားတယ်စက်တင်ဘာမဟုတ်ဘူးဆိုရင်တော့မှတစ်ချိန်ချိန်မှာသူနဲ့ထိုးရမှာပေါ့ဘာလို့လဲဆိုတော့ကျွန်တော်က number 1 contender ဖြစ်နေပြီလေဒီညတော့ကျွန်တော်ရဲ့အကောင်ဆုံးဆွဲဆောင်ရည်ကိုထုတ်ပြနိုင်ခဲ့တဲ့အတွက်ရောဝိတ်တိတ်ကရဲ့ဆွဲဆောင်ရည်ကိုအတိမတ်ပြုလေးစားတဲ့အနေနဲ့ရောပွဲခံနိုင်အောင်မယ်ဆိုပြီးလည်းပြောဆိုတော်လာခဲ့တာပါဒူပလီစစ်အနေနဲ့အရင်ကတော့စန်းညာကိုယ်တိုင်ကအာဖရိကတိုက်ကိုကိုစားမပြုပါဘူးဆိုပြီးသူကပဲအာဖရိကသားဆစ်ဆစ်ဖြစ်ကြောင်းအာဖရိကအလန်နဲ့ပြည်သူတွေကိုကိုစားပြုတော့ပါဆိုပြီးပြောဆိုခဲ့ဘူးတာကြောင့်သူတို့နှစ်ယောက်ကြားမှာအဖူးထက်လေးတွေရှိနေနေပြီးသားဖြစ်နေကြတာပါဒီလိုအပြောဆိုတွေကြောင့်စန်းညာကတော့သူ့ရဲ့ Instagram စာမျက်နှာကနေစင်အခုလိုပဲဒေါသတကြီးတုံ့ပြန်ပြောဆိုသွားလာခဲ့တာပါတခိုးကလူပြဲဟစ်ပြီးတော့စကားကိုအမျိုးမျိုးမပြောချင်ပါနဲ့ဒူပလီစစ်ရေးမင်းဘလို့သဘောထားနဲ့ပြောခဲ့တဲ့ဆိုတာကိုမင်းဝန်ခံလိုက်စမ်းပါငါကမင်းကိုအာဖရိကရဲ့ချန်ပီယံအစ်စ်တယောက်လို့လည်းမထင်ပါဘူးမင်းကတော့ငါဥစ်မန်အဂနူစတဲ့အာဖရိကရဲ့ချန်ပီယံအစ်စ်တွေမဟုတ်ဘူးဆိုပြီးတော့မင်းကိုယ်တိုင်ကတိုက်ခါချပြောဖို့ကြိုးစားနေကြတာနော်မင်းကဒီပွဲကိုစခဲ့တဲ့သူတယောက်ဖြစ်ပြီးတော့ငါကတော့အဆုံးသတ်ပေးမယ်ဒါကလည်းမင်းကိုချင်းချောင်းနေတာမဟုတ်ပဲနဲ့ဂရီပေးနေတာဆိုပြီးတော့လည်းပြန်လည်တုံ့ပြန်ပြောဆိုလာခဲ့တာပါအခုတော့တယောက်နဲ့တယောက်ထိုးဖို့ဖြစ်လာနေခဲ့တာကြောင့်ဒူပလီစစ်အနေနဲ့အရန်ကိုဒေါသတကြီးပြင်းထန်နေခဲ့တဲ့အန်ဒါဆန်ညာနဲ့တွေ့တဲ့အခါမှာသူ့ရဲ့ game plan နဲ့အလုပ်ဖြစ်ပြီးတော့အန်ဒါဆန်ညာကိုအနံ့ယူနန်းချသွားနိုင်အောင်မလားဆိုတာကလည်းဆက်လက်ဆောင်ကြည့်တော့ကြရအောင်မှလည်းဖြစ်နေပါတယ်
ဒါတွေတက်ဆက်ပေးချင်တာကတော့ rare request ကိုတတရာအချီမှာ TKO နဲ့အနိုင်ဦးပြပြီးတော့၅ချိန်မြောက် featherweight တန်းခပ်ပတ်ကိုကာကွယ်ပြတ်သွားနိုင်ခဲ့တဲ့ Alexander Volkanoskiရဲ့ပွဲပြီးရေကုန်တဲ့စကားတန်တွေပဲဖြစ်ပါတယ်။ Volkanoskiကတော့ interview ကနေတဆင်အခုလိုပဲဖွင့်ဟပြောဆိုသွားလာခဲ့တာပါ။ကျွန်တော်ရဲ့စွမ်းဆောင်ရည်အပေါ်မှာတတော်လေးတော့ကျဉ်တ်နေကြတာပေါ့ကျွန်တော် legacy ကိုကျွန်တော်တိဆောက်နေစေဖြစ်ပြီးတော့ဘယ်သူမှကျွန်တော်ကိုတကယ်တဲ့အနိုင်မီနိုင်ပါဘူးဆိုတာကျွန်တော်ယုံကြည်တယ်ပွဲမတိုင်ခင်စစ်မှန်တဲ့ legend body နဲ့တေချာ legend ခဲ့ပြီးတော့ game plan ကောင်းကောင်းချနိုင်ကြတာပေါ့ရာအေကဘာလို့အနေရများလဲဆိုတော့သူကအကွက်ဆန်းနေနဲ့မကြမကြထုတ်သုံးတိုက်ခတ်တက်လို့ပါပဲကျွန်တော်နဲ့ကြတော့သူဒီလိုမလုပ်နိုင်အောင်တောက်လျှောက်ဖိအားပေးကစားနိုင်ခဲ့တယ်ကျွန်တော်လက်ကခွဲစိတ်မှုလောက်ရတယ်ဆိုပေမဲ့အဲ့ဒီအတွက်စိတ်မပူကြပါနဲ့ကျွန်တော်အဘူဒါဘီမှာအစ္စလမ်နဲ့ပဲဖြစ်ဖြစ်အိုလီနဲ့ပဲဖြစ်ဖြစ်ထိုးရဖို့အသင့်ဖြစ်နေတဲ့အနေထားနဲ့အမြဲဆုံးပြန်လာမယ်ကျွန်တော်ဘသူ့ကိုပါမကြောက်ပါဘူးကျွန်တော်လိုက်ဝိတ်တန်းခပ်ပတ်ကိုလည်းလိုချင်တယ်အစ္စလမ်နဲ့မကြည်ပွဲလည်းလိုချင်နေကြတာပေါ့လူတိုင်းလည်းဒီမကြည်ပွဲကိုကြည်ကျင်ကြမယ်လို့တော့ကျွန်တော်ထင်တယ်ကျွန်တော်စိတ်ရပိုင်းဆိုင်ရာမှာလည်းတေချာပြင်ဆင်ထားခဲ့ပြီပေါ့လူတွေကတော့စိတ်ကပိုင်းဆိုင်ရာကိုပြင်ဆင်ဖို့အတွက်တချင်နှထောင်တာတွေတချို့အရာတွေလုပ်တတ်နေခဲ့ပေမဲ့ကျွန်တော်တို့စိတ်အားတက်ဖို့ကတော့ဒါတွေမလိုပါဘူးကျွန်တော်ကတိုက်ခိုက်တာကိုဝါသနာပါနေတာအဲ့ဒါကြောင့်မဲတတိထက်တနည်းပို့ပြီးတော့တိုးတက်ကောင်းမွန်အောင်လဲအမြဲပြင်ဆင်ဖြစ်တယ်ပြီးခဲ့တဲ့နှစ်တူကတည်းကအခုချိန်မှကျွန်တော်အလုပ်ကိုဝါသနာပူပါလာပြီးတော့တိုက်ခိုက်ရင်းနဲ့ပတ်ဆံရှာရတာကိုလဲပို့ချိုက်လာခဲ့တာပေါ့ပူရောက်တဲ့နေရာအတွက်လဲကိုဂုံယူနေမိတယ်အိုလီဗေးရီယာကတော့အော်တိုပါလာမှာအစ္စလမ်နဲ့မထိုးနိုင်သေးဘူးအချင်းပိုလိုသေးတယ်ပြောတာကတော့ကျွန်တော်တို့ဟာတာတစ်ခုပါပဲကျွန်တော်လက်ကိုခွဲစိတ်ပြီးရင်အော်တိုပါလာလောက်ဆိုရင်ကျွန်တော်ကထိုးဖို့အတွက်အစနစ်ဖြစ်နေလောက်ပြီးဒီတော့ဂျန်နဲ့ချန်ပီယံတွေထဲမှာလဲကျွန်တော်တို့မိုင်းဆက်နဲ့ချန်ပီယံထက်ရှာတွေ့ဖို့အတွက်ခက်ခဲနေခဲ့ပါပေါ့နောက်အီလာတူပူရီကလည်းကျွန်တော်အကြောင်းနဲ့ပတ်သက်ပြီးတော့တော်တော်အားချောင်နေခဲ့တာလေဒါပေမဲ့အဲ့ဒီလိုပြောခံရတာကိုကျွန်တော်ကြိုက်တယ်အဲ့ဒီလိုကျွန်တော်အကြောင်းနဲ့ပြောထားမှသူ့မျက်နှာကိုထိုးရတာပို့ပြီးတော့ပျော်ဖို့ကောင်းနေမှာပေါ့တူပူရီကလည်းကျွန်တော်တို့ကပြဿနာတစ်ခုမဟုတ်ပါဘူးကျွန်တော်သူ့ကိုပြင်ပြအောင်မယ်ပွဲပြီးတော့အီလီယာကိုခေါ်ထုတ်ပြီးတော့ Facebook လို့တော့သူကကျွန်တော်ထက်အရက်တော်ရှည်ပြီးတော့ reach နဲ့တာမယ်လို့တော့ထင်တယ်သူ့ကိုမလေးမစားပြောတော့မဟုတ်ပေမဲ့ဘလူပဲဖြစ်ဖြစ်သူ့ရဲ့ရှုံးမွေးမရှိစံချိန်ရထားတဲ့ဘဲဥလေးကိုကျွန်တော်ခွဲပေးပြီးတာကိုမကြခင်ပြိတ်သက်ကြီးတွေမြင်တွေ့ရတော့မှာပေါ့ကျွန်တော် border dan hoka ကတော့တကယ်ငကြမ်းကောင်ပဲဗျာသူ့ပြိုင်ဘက် jelly တနာကလည်းအနေရများတဲ့ fighter ဖြစ်ပြီးတော့ဒုတိယအချီမှာဟိုကလက်ကျိုးတော်တာတော့အနိုင်ရလက်ရရှိအောင်ဆွမ်းဆောင်သွားနိုင်ခဲ့တယ်။အဲ့ဒီတွက်ဒန်ဟိုကအစားဂုဏ်ယူပါတယ်။ကျွန်တော် ground number လောက်ရတာကိုလည်းတကယ်ကြိုက်လာပြီးတော့အဲ့ဒါကကျွန်တော်ရဲ့ iconic signature အကွက်တွေဖြစ်လာပြီးလို့တော့ပြောလို့ရမှာပေါ့။ Islam နဲ့တုန်းကလည်းတခြား fighter တွေပြင်းဖို့ကြောက်ခဲ့တဲ့ ground ball ကနေအနေထားမှာကျွန်တော်ရီမောရင်းနဲ့စော့နေခဲ့တာလေ။ဘာလို့လဲဆိုတော့ဂျင်မာကျွန်တော် site ထဲနှစ်ဆလောက်ကြီးတဲ့ငကြမ်းတွေနဲ့ပဲအမြဲလုံထွေးလေ့ကျင့်နေခဲ့တော့ဒီညကအထူးဆန်းမဟုတ်တော့ပါဘူး။ဂျိုဆေအဒိုဒီညာ UFC Hall of Fame မှာဖြစ်လာတဲ့အတွက်လဲဂုံယူပါတယ်လို့ပြောချင်တယ်။သူက MMA အကစားမှာရော legend တယောက်ဖြစ်နေတာမလို့ဒီနေရာကသူနဲ့တကယ်ကိုထိုက်တန်နေကြတာပေါ့။ Robert Whittaker ကပွဲကိုကြီးခဲ့ရပြီးတော့ဒီညာကသူ့အတွက်ကန်ဆိုးတဲ့ညလို့တော့ဆိုရမလို့ပါပဲ။ Robert ကဆွဲဆောင်ကောင်းတဲ့ကဘာပေါ်ကအကောင်းဆုံး fighter တွေကတယောက်ဖြစ်နေပြီမဲ့ Duplicate ကဒီညာ level တစ်ဆင့်ပုံမြင့်နေပြီးတော့ power ပိုကြီးတဲ့လက်သီးတွေလည်းထွက်နေကြတာဗျာ။ကျွန်တော်ကတကယ်ဒီလိုဖြစ်လာမယ်လို့မျှော်လင့်မထားခဲ့တာပေါ့။ကျွန်တော် border ဆန်းညာနဲ့ရှင်းနိုင်ဖို့အတွက်ကတော့ duplicate ကိုတန်တရားဝင်နေပြီမဲ့ robert လိုဘဲကိုအခုလိုဖြစ်သွားအောင်ထိုးဖို့အတွက်တကယ်မလွယ်ဘူးတာပေါ့ပြီးတော့နောက်အပတ်တည်းစင်ကာပူမှာထိုးမယ် max hollowway နဲ့ korean zombie နဲ့ပိုးစင်မှာ max ကပဲအနည်းရှိသွားမယ်လို့တော့ကျွန်တော်ထင်တယ် max ကတော့တော်မာတဲ့မေယိုးကိုပိုက်ဆိုင်ထားတဲ့သူပဲဆိုပါတော့ဒီပိုးစင်ကတော့ zombie နဲ့ကောင်တွေးတဲ့ပိုးစင်လိုပဲကျွန်တော်ဆိုချင်တယ် korean zombie အနေနဲ့အခွင့်အရေးကြီးကြီးရနေပြီမဲ့သူက max ကိုအတန်းယူဖို့တော့လွယ်မယ်မထင်ပါဘူးဆိုပြီးလဲပြောဆိုသွားလာခဲ့တာပါ volkanoskiအနေနဲ့စူစူပေါင်း featherweight ရဲ့ champion ခပ်ပတ်ကို6ချိန်ကာကွယ်ထားနိုင်ခဲ့တာဖြစ်ပြီး UFC မှတ်တမ်းမှာ featherweight တန်းအများဆုံးကာကွယ်ထားနိုင်ခဲ့သူကတော့ Jose Aldo ဖြစ်ပြီးတော့သူက9ချိန်အထိကာကွယ်သွားနိုင်ခဲ့တာပါဒါကြောင့် volkanoskiအနေနဲ့နောက်4ပွဲကာကွယ်ပြီးသွားမယ်ဆိုရင်တော့မှတ်တမ်းတွေကိုချိုးဖြတ်နိုင်တော့မှလည်းဖြစ်နေပါတယ်အစ္စလမ်နဲ့မကြေပွဲပြန်တွေ့တဲ့အခါမှာပထမပွဲကလူအချက်သေးသေးလေးတွေကိုပြန်လည်ပြစ်စင်နိုင်ပြီးတော့အစ္စလမ်ကိုရှုံ့ကြွေးဆက်ကဖေဒါဝိတ်တန်နဲ့လိုက်ဝိတ်တန်ရဲ့တစ်ထက်ကွန်းချန်ပီယံဖြစ်လာအောင်မလားဆိုတော့ကလည်းဆောင်ကြီးတော်ကြဲရအောင်မှလည်းဖြစ်နေပါတယ်ကြည့်ရှုပေးသွားကြတဲ့တယောက်ချင်းတယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်ကျွန်တော်တို့ရဲ့ channel မှာနောက်ရက်မတူညီတဲ့ပွဲစဉ်တွေနဲ့ကစားသမားတွေရဲ့အကြောင်းတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်လို့ကျွန်တော်တို့ရဲ့ channel ကို subscribe မလုပ်ရသေးဘူးဆိုရင်လုပ်ပေးသွားကြပါအောင်ခင်ဗျာကျွန်တော်ကတော့တင်ဆက်ပေးသွားတဲ့သူအတီပဲဖြစ်ပါတယ်ကျွန်တော်တို့နောက်ရက်တွေမှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ